ဝေဆောင်ကန်းကြီးမှာဟိုတယ်လုပ်ငန်းရှင်ဘက်ကကန်းကြီးဆင်းလန်းပိတ်ဆို့ထားတဲ့နေရာကိုဒေသခံတွေက လမ်းနဲ့မြေအဖြစ်ပြန်လဲတက်မှတ်ကတန်ဆူးကျိုးခတ်လိုက်တာကြောင့်အရင်ဘွားမှုတွေဖြစ်ပေါ်နေပါတယ်တန်ဆူးကျိုးခတ်ပြီးလမ်းနဲ့မြေတက်မှတ်လိုက်တဲ့နေရာဟာအရင်ကဒေသခံဘိုးဘွားတွေလူတန်းခဲ့တယ်အန်နော်လမ်းမကြီးရဲ့ဒီနေရာဖြစ်ပြီးအဲ့ဒီလမ်းကိုပိတ်ဆို့ကဟိုတယ်တီးဆောက်ထားခဲ့တဲ့အတွက်အခုလိုအငင်းခုန်ဖြစ်ပွားနေတာပါဟိုဒီလမ်းကကအခုလိုပိတ်ရတဲ့အကြောင်းအရ
ကျွန်တော်ကကမ်းကြီးဆင်းမဲ့လမ်းဟာပတ်ကိုပိတ်သွားပြီကျွန်တော်ကိုဆောက်အဲ့ဒါကြောင့်ဒီလမ်းကိုကျွန်တော်တို့ပြန်ပြီးပို့ထုတ်ရခြင်းဖြစ်ပါတယ်အန်နော်ကလမ်းမကြီးဟာငွေဆောင်ကမ်းကြီးအမှတ်3ရပ်ကွက်ရဲ့အဓိကအသုံးပြုနေတဲ့လမ်းလမ်းဖြစ်ပါတယ်အခုလိုလမ်းပိတ်ဆို့တိဆောက်ထားတဲ့အကြောင်းကိုသာသနာရေးနဲ့စီမံသားများရေးကော်မတီကတိုင်ကြားစွာလက်ခံရရှိထားခဲ့ပြီးကော်မတီအနေနဲ
ဝင်းကစစ်စည်းခြင်းအစီအစဉ်လေးနဲ့ပေါ့နော်ကျွန်တော်အဲဒီဆောင်ရဲ့ပိတ်ဆို့နေတဲ့နန်းနေရာလေးပေါ့တော့ကျွန်တော်တို့ကြည့်ရှုနေတဲ့အခါကျတော့ဝင်းကြီးများကိုလည်းလိုင်းလံပြတ်သွားပြီးတော့မှတ်တမ်းတွေကျွန်တော်တို့တွေ့ရတယ်ရှိသွားတယ်ဒါကပထမဆုံးတစ်ချိန်ပါဒုတိယအချိန်ကျွန်တော်ပြန်ပြီးတော့ကျွန်တော်တို့ပါတီမှာရှိတဲ့ပါတီရဲ့ဥက္ကဋ္ဌပေါ့နော်တိုင်းဥက္ကဋ္ဌနဲ့အတူတူဝန်ဆောင်ပြန်ဆင့်ပြီးတော့ဝန်ဆောင်လူနဲ့တွေ့ဆုံတဲ့ခါလုပ်ပါတယ်လုပ်ခဲ့တဲ့အခါမှာလည်းဒေသခံတွေရဲ့ပြင်ပချက်တွေကိုကျွန်တော်တို့လက်ခံရရှိပြီးတဲ့အခါကျတော့ဒါတွေကိုမှတ်တမ်းလုပ်ပါတယ်ဒါနဲ့ပတ်သက်ပြီးကျွန်တော်တို့ပြန်ပြီးပတ်သက်ရင်ပြန်ရောက်တဲ့အခါမှာ ARN ဒေသအစိုးရအဖွဲ့ပေါ့နော်ဒီဒီသူမျိုးမျိုးရှိကိုကျွန်တော်တို့တွေ့တဲ့အခါမှာဥပဒေတွေကျွန်တော်မေးပါတယ်ဝန်ဆောင်ရေးဆိုင်ပတ်သက်ပြီးဒီလိုဆီဆောင်ရွက်တာရှိတယ်ဆိုတဲ့အခါကျတော့သက်ဆိုင်ရာပြုတ်ကောင်းတယ်ပေါ့နော်ငွေဆောင်ထုတ်ချွေမှုကအဆင့်ပေါ့ဒီလမ်းနေနဲ့ပတ်သက်တဲ့ရာသီဝင်တွေအချက်လက်တွေအကုန်လုံးကိုတိကျယူပြီးတဲ့အခါကျတော့ပြန်လည်ပြင်ပခိုင်းတာလို့ပြောပါတယ်ဒေသခံတွေအနေနဲ့ကမ်းခြေဆင်းလန်းပိတ်ဆို့ခံထားရခြင်းကသွားရေးလာရေးအခက်အခဲတွေကြုံတွေ့ခဲ့ရတာကြောင့်ငွေဆောင်ကမ်းခြေမှာနေထိုင်သူတွေရဲ့အကျိုးကိုရှေ့ရှုပြီးကမ်းခြေဆင်းလန်းပြန်လည်ရရှိအောင်လှုံ့ဆော်သွားမယ်လို့ပြောဆိုထားပါတယ်ရှင်